မြို့တော်ပြည်သူတွေတောက်တုံးရေးပေးဝေခါမှာတရုတ်နိုင်ငံထုတ်ရေဆုပ်ဆက်တွေရေးသွေးမြင့်မြင့်ဖြစ်လာတာမို့ပြည်သူတွေအတွက်အထောက်အကူပြုမယ်လို့ရန်ကုန်တိုင်းဝန်ကြီးချုပ်ကတရုတ်ကုန်စည်ပြပွဲမှာပြောဆိုခဲ့ပါတယ်။တမရော်ခမ်းမမှာတောင်းရကြပြတာမဲ့တရုတ်ကုန်စည်ပြပွဲနဲ့တရုတ်မြန်မာကုမ္ပဏီတွေနဲ့လုပ်ငန်းမိတ်ဆက်ပွဲမှာဦးမြင့်စွေကရန်ကုန်မှာအထက်မြင့်ဆောင်တွေအတွက်ရ
အခုကတုံးပုံတစ်ပုံပဲရှိနေတယ်အဲ့တော့တုံးပုံတစ်ပုံကိုထပ်ပြီးရအောင်ပြီးတဲ့ခါကျတော့အဲ့ဒါအထက်မြင့်တိုက်တယ်လည်းအများကြီးအောင်မဆောက်ဘူးထပ်မြင့်တိုက်တယ်အများကြီးဆောက်ဖို့ရှိတယ်ဒီမဲ့အထက်မြင့်တိုက်ဖို့အတင်ကိုပန့်နေတိုက်တယ်ဒီတိုက်တခုလိုမျိုးဒီမရှိရသေးဘူးပစ္စည်းတွေလာပြီးတော့ပြည့်စုံချင်တဲ့ရောင်းချတယ်ပဲမြန်မာနိုင်ငံသားတွေလည်းလိုလိုဒီမဲ့ကောင်းတဲ့ပစ္စည်းတွေလိုက်ထောက်ကူနိုင်ကြပါလေတရုတ်နိုင်ငံထုတ်ဆက်ရန်တရားနယ်ပို့ပစ္စည်းလျှက်စစ်နယ်အထယ်လေးလိုလူသုံးကုန်ပစ္စည်းတွေပြသခဲ့ပြီးတရုတ်နဲ့မြန်မာစီးပွားရေးလုပ်ငန်းရှင်တွေတွေ့ဆုံနိုင်တဲ့အတွက်သုံးစွဲသူတွေရွေးချယ်ခွင့်ရှိလာသလိုမြန်မာနိုင်ငံကိုတင်သွင်းလာတဲ့ပစ္စည်းတွေကိုလည်းအဆင့်မြင့်ထားတယ်လို့ဒေါ်အောင်မကျော်ကပြောဆိုပါတယ်ဒါပြင်ချင်းထက်ဆိုင်ပို့ပြီးတော့ဒီလိုမြန်မာနိုင်ငံပြည်သူတွေနေတဲ့ရွေးချယ်ပိုင်ခွင့်တွေအများကြီးရှိရယ်။ OEC မျိုးမျိုးရှိရယ်။အဲ့ဒီမှာပဲကျမတို့တရုတ်ပုံပစ္စည်းမှာဆိုရင်လည်းဒီမှာအရေးသေးမျိုးမျိုးဈေးနှုန်းမျိုးမျိုးရှိရယ်ပေါ့နော်။အခုဟိုအဲ့ဒီအတွက်ကြောင့်မို့လို့ကျမတို့တရုတ်လက်ရှိမြန်မာနိုင်ငံမှာဆိုလို့ရှိရင်တရုတ်ပုံပစ္စည်းကလည်းလက်ရှိကပြည်သူတွေများလက်ခံသုံးစွဲနေရယ်ပေါ့နော်။ဒါပေမဲ့ခုတည်းရှိလက်ခံသုံးစွဲနေရအကြတော့ဒါကအလေလံအဆင့်လောက်ပဲရှိရယ်။အခုဒီတစ်ခေါက်လာတဲ့ဟာကအဆင့်မြင့်ပုံပစ္စည်းတွေအတွက်ကြောင့်မို့တရုတ်နိုင်ငံကဆိုလို့ရှိရင်သူတို့ကထုတ်ပုံလို့ပြောမယ် cost ကတော့အခြားနိုင်ငံတွေလောက်များအဲ့ဒါကြောင့်ဒီဒီကောင်းမှုနဲ့လည်းသူကတခြားပြည်ဈေးကွက်နဲ့ရှိရင်တော့သူကဈေးနှုန်းကိုချိုးသားသားနဲ့ရောင်းချပေးနိုင်တဲ့အားသာချက်တခုတော့ရှိပါတယ်ရှင်။တရုတ်နိုင်ငံထုတ်ကုန်ပစ္စည်းတွေကိုမြန်မာပြည်သူတွေနှစ်ပေါင်းများစွာသုံးစွဲနေရပြီးပျက်စီးတဲ့အခါပြန်လည်ပြင်ဆင်နိုင်ဖို့ service center တွေမရှိခဲ့တဲ့အကြောင်းပြည်သူတွေမှာလွတ်လပ်စွာရွေးချယ်ခွင့်ရှိလာတာမို့ပစ္စည်းချင်းတူရင်တော့ဂျပန်ပစ္စည်းကိုပဲသုံးမယ်လို့ကုန်စည်ပြပွဲလာရောက်တဲ့ကိုနန္ဒကျော်စွာကပြောဆိုပါတယ်။အခုရှိတဲ့ဟာဒီကပုံမှန်လေးပြောမယ်ဆိုလို့ရှိရင်သူသူတို့ဟာလေးကိုကျွန်တော်တို့တုံးရင်ဘယ်လောက်ခံမလဲဆိုတော့ကျွန်တော်မတုံးဘူးဒါပေမဲ့နိုင်ငံရေးကုမ္ပဏီတွေဝင်လာလို့ရှိရင်ဟိုဟာဟိုဟာ quality နဲ့သူတို့ quality နဲ့အာတော့ကျွန်တော်ထင်ပါတယ်ဒီရုပ်ကတော့အဆင်ပြေအောင်တော့သူတို့လုပ်ထားမယ်ပုံတော့ရှိတယ်ဒါပေမဲ့သူ့တဲ့ကောင်းရင်တော့ကျွန်တော်တို့ဂျပန်ပဲတုံးတော့ပါဘူး